ကြတော့သံဝေကရတော့သံဝေကလင်းအပ်ဖြင့်ညီညွတ်ရပြန်နေ
Let's go.
chene gwaada dai chite chene gwaada dai tathe chate chene gwaada dai tua kai maya au paar mi ro sudu sukhu ywe la de alaung do taida tha nga shin di bari ma nai do ka pi da kala ta pi nyu da shwe nyao ya lo phaya sin si e kaung na phit do mu ya de bi ဒါကြောင့်ဤရွှေဘုအရှင်းမျက်နာလိုက်မမေ့ရက်စရာဓမ္မချီထောက်ကြစီဘုကျွားချွေကောက်ပြောစီရဖွဲ့သားမူလားဆရာမကြီးကျွားချွေကောက်ပြောစီရဖွဲ့ကဘုရားဝင်စားသွားဖြင့်မာသာဘုတိချင်းနဲ့ရှင်းနာလေးပြီးဒါသိဒါသိအင်းငိမ့်ဘုဒီလိုလာရပြန်ကုန်